ရန်ကုန်တိုင်းဒေသကြီးလှိုင်သာယာမြို့နယ်အနှောရထားဆက်မှုဆောင်မှရှိတဲ့ဝဝဝင်းကုမ္ပဏီပိုင်ညီပေါ်မှာကျူးကျော်နေထိုင်သူတွေကိုမင်းမဲ့စရိုက်ဆန်ဆန်အုပ်စုဖွဲ့ဖယ်ရှားခဲ့မှုနဲ့ပတ်သက်ပြီးအရေးမယူခြင်းအပေါ်လှိုင်သာယာမြို့နယ်မဲဆန္ဒနယ်အမှတ်၁တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်မျိုးကမေးခွန်းထုတ်ပြောကြားလိုက်ပါတယ်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးမှဒီဇင်ဘာလ30ရက်နေ့ကပြုလုပ်ခဲ့တဲ့ပြည်တော်စုလွတ်တော်နာရီကသူရဦးရွှေမန်းနဲ့လူမှုအဖွဲ့အစည်းတွေတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တွေဌာနဆိုင်ရာတွေနဲ့တွေ့ဆုံပွဲမှာလွှတ်တော်ကိုယ်စားလှယ်ဦးကျော်မျိုးကမင်းကွန်းထုတ်ခဲ့တာဖြစ်ပါတယ်အဆိုပါကျူးကျော်တွေကိုကုမ္ပဏီဘက်ကလူငါးဖြည့်ရှင်းခဲ့မှုဟာလက်ရှိအချိန်အထိမပြီးပြတ်သေးကြောင်းအဲ့ဒီကိစ္စရဲ့အပေါ်လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌနဲ့ဝန်ကြီးချုပ်ထံကိုစတင်ထားပေမဲ့တစုံတရာဖြည့်ရှင်းခြင်းကိုမတွေ့ရသေးကြောင်းလွှတ်တော်ကိုယ်စားလှယ်ဦးကျော်မျိုးကပြောကြားခဲ့ပါတယ်။မင်းမဲ့ဇေယိုက်ဆန်ဆန်လုပ်ရက်တွေကိုညှိနှိုင်းဖြည့်ရှင်းသင့်ကြောင်းမြန်မာနိုင်ငံမှာဥပဒေတွေရှိတာကြောင့်တရားဥပဒေစိုးမိုးရေးအတွက်စံပြလုပ်သင့်ကြောင်းအင်အားသုံးဖြည့်ရှင်းတဲ့ပုံကိုယ်တွေကိုတရားဥပဒေအရထိထိရောက်ရောက်အရေးယူစေလိုပြီးကျူးကျော်သူတွေကိုလည်းဥပဒေအရအရေးယူစေလိုကြောင်းတာဝန်ရှိပုဂ္ဂိုလ်တွေအနေနဲ့အခုကိစ္စကိုလိလုမရှုသင့်ပဲထိထိရောက်ရောက်ဖြေရှင်းစေလိုကြောင်းလွှတ်တော်ကိုယ်စားလှယ်ဦးကျော်မျိုးကထောက်ပြပြောကြားခဲ့ပါတယ်ကျွန်တော်တို့13 14လောက်ကြာမင်းကြီးထောင်ရက်ဖြစ်တော့15ရက်နေ့ညကြာပေါ့ဝါဝင်းကုမ္ပဏီဘာလို့တရားလို့လဲလူငင်က300လက်သုံးပြီးပေါ့ကျူးကျော်တင်ရဖို့ဖြစ်စီပါညကြာလွှတ်တော်ကိုယ်စားလှယ်ရဲ့တင်ပြမှုတွေနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးမြင့်စွေကတချို့ကိစ္စရပ်တွေမှာကျူးကျော်တွေကိုလည်းညှိနှိုင်းရတဲ့အပိုင်းတွေရှိပြီးတချို့ညှိနှိုင်းလို့မရတဲ့အပိုင်းမှာတော့ဥပဒေနဲ့အညီဆောင်ရွက်နေတာဖြစ်ကြောင်းဥပဒေမဲ့ဆောင်ရွက်နေတာမဟုတ်ဘဲနှိုင်းတရားလိုကိစ္စမှာဥပဒေမဲ့ဆောင်ရွက်တယ်ဆိုတာသူတို့ဥပဒေမဲ့နဲ့ဆောင်ရွက်လို့ရှိရင်တရားစွဲခြင်းခံရတာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဘာမှမပိုင်းနေပဲအိုင်းပါပါတယ်။တချို့ကျွန်တော်တို့တိုင်းနေတိုင်းအစဉ်လှုပ်ဆောင်မဲ့ပိုင်းနေလည်းပါ။လှုပ်ထုံးနေရင်ရင်တို့ကနာဆောင်ရွက်ခဲ့တာဖြစ်ပါဒီနေ့မှာတော့အဲ့လွတ်လွတ်လပ်လပ်ကြီးဆောင်ရွက်ထားတဲ့ကိစ္စရပ်ဒီမှာအာသူကဟာလာမိမိတို့စံတာကြောင့်ဒါမရောက်ကျူးကျော်တဲ့ခါမှာဒါမကျူးကျော်ပါနဲ့လို့ဒါသူကတကွေရနေလို့ဒါတားမြစ်တဲ့ခါမှာလည်းလက်မခံနဲ့ပိုင်းတယ်အဆိုပါဖြစ်စဉ်ဟာဒီဇင်ဘာလ16ရက်နေ့ညပိုင်းကဖြစ်ပွားခဲ့တာဖြစ်ပြီးငှားရဲထားတဲ့လူအင်အား300ခန့်နဲ့ကျူးကျော်နေရင်တွေကိုဖျက်ဆီးခြင်းအပြင်ဒုတ်ဓာတ်ကိုင်ဆောင်ခြင်းဆိုင်ကယ်ကိုမီးရှို့ခြင်းတဲရီကိုမီးရှို့ခြင်းတွေကိုပြုလုပ်ခဲ့ကြတာဖြစ်ပါတယ်